မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့တရိတ်ဆန်နဲ့ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 8လေးပဲဖြစ်ပါတယ်အရှိကတင်ဆက်ခဲ့တဲ့အပိုင်းတွေကိုတော့ဒီဗီဒီယိုလေးရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ပြားကို English လို B E E B ပြား B E E B ပြားနောက်တစ်လုံးကတော့လိပ်ပြာကိုတော့ B U T T E R F L Y butterfly လိပ်ပြာ B U T T E R F L Y butterfly လိပ်ပြာနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ပဇင်းကို English လို D R A G O N F L Y dragonfly ပဇင်း D R A G O N F L Y dragonfly ပဇင်းနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ G R A S S H O P P E R grasshopper နံကောင် G R A S S H O P P E R grasshopper နံကောင်ပြီးရင်တော့ပရစ်ကို English လို C R I C K E T cricket ပရစ် C R I C K E T cricket ပရစ်နောက်တစ်လုံးကိုကြည့်မယ်နောက်တစ်လုံးကတော့ဂျဘိုးကို B U G bag ဂျဘိုး B U G bag ဂျဘိုးနောက်ဆုံးတစ်လုံးကတော့ခန္ဓာကိုယ်အနီရောင်ပေါ်မှာအမဲရောင်အဆက်ကလေးတွေနဲ့ပိုးတောင်မှာတစ်မျိုးဒီလိုပိုးတောင်မှာကို English လို L A D Y B U G ladybug ပိုးတောင်မှာတစ်မျိုး L A D Y B U G ladybug Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမဆုံးတစ်လုံးကတော့ပြားကို English လို B နောက်တစ်လုံးကတော့လိပ်ပြာကိုတော့ butterfly ပဇင်းကို dragonfly နှံကောင်ကိုတော့ grasshopper ပရစ်ကို cricket ဂျဘိုးကိုတော့ bag အနီရောင်ပေါ်မှာအနက်ရောင်အဆက်အပြောက်တွေနဲ့ပိုးတောင်မှာတစ်မျိုးကိုတော့ ladybug ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်